ကျွန်တော်တို့ဒီ live ထုတ်လွှင့်တဲ့အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ကိုကျွန်တော်တို့မြန်မာဒိုင်ဘီတစ်အဆိုဆီယေးရှင်း Facebook page ရဲ့စီဖောင်းမြန်မာ Facebook page ရဲ့နောက်တစ်ခုက မင်္ဂလာပါဆရာဟုတ်ကဲ့ဆရာအခုတလောပေါ့နော်ဒီကိုဗစ်19ရောဂါကလည်းဆရာဒီကမ္ဘာနဲ့အဝမ်းကိုလည်းချိန်ချောင်းနေတယ်အခုမြန်မာနိုင်ငံမှာလည်းဆရာတွေ့ရောဂါပိုးတွေ့ရှိတဲ့လူတွေလည်းများလာပြီဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဗောနော်ဆရာအစည်းအဝေးတွေ့ကြဝေဒနာရှင်များအတွက်ပေါ့ဆရာကြီးအနေနဲ့ဆိုလို့ရှိရင်ဒီယောဂါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆရာနှုတ်ခွန်းဆက်စကားလ
ကိုကြည့်တဲ့အထက်မှာသူတို့ရဲ့အတွေ့အကြုံသူတို့ရဲ့အတွေ့အကြုံနေစာတန်းနေကျွန်တော်တို့ဖတ်ပါတယ်အခုယူရိုပါလည်းအခုပဲဒီနေ့ပဲယူရိုပါနေပြီးတော့ယူရိုပါလည်းကျွန်တော်ဥရောပါမှာလည်းကျွန်တော်တို့ဆိုတော့ဘူပီရုစပိန်ရုတွေ့ပြန်ဆိုရင်အီတလီရုမှာဖြစ်များတဲ့ဒီယောဂါတွေဖြစ်နေတော့သူတို့ရဲ့ ဒီကျွန်တော်တို့ကျွန်တော်မြန်မာရုပ်မြင်သံကြားတက်ပြီးတော့ကျွန်တဲ့နိုင်ငံတော်ရဲ့သတင်းတွေပေါ့ကျမိုင်ဝန်ကြီးဌာန
ကျွန်တော်တို့အမလို့တဲ့ကိစ္စတွေဖြစ်ပေါ်လာတယ်ပေါ့အဲကြောင့်ပနစ်မဖြစ်ကြပါနဲ့ကျွန်တော်တို့ပြန်ပြောကြည့်ပေါ့နော်ပနစ်အရန်အကြောက်လို့ပြီးတော့ဟာစီးရီးပြတော့မယ်စီးရီးပြတော့မယ်တနည်းအစီးရီးပြတော့မယ်ဆိုပြီးတော့စီးရီးနေခံပြီးပေါ့ဗျာစီးရီးတွေရန်တူတယ်တနည်းကျွန်တော်ဆေးဥမာရောင်းမှုသွားတဲ့ခါကျတော့ဆေးဥကြီးတွေမှာတစ်ခါအားလေဆေးဝယ်ဖို့လူကတန်းစီတာရှင်းကြီးပဲမဖြစ်တ
ကျွန်တော်ကြည်လာကြမှာ ကိုယ်စီအုံစင်းကြီးတောက်တယ်ပေါ့အုံစင်းကြီးတောက်ပြီးတော့ကျွန်တော်တွေ့ကြည့်တယ်တဲ့ပေါ့အုံစင်းကြီးတောက်လို့ရှိရင်ရင်ဝါရဆင်းတကွေးပေါ့ကာကွယ်ဘယ်လူမှလည်းကာကွယ်လို့မပြောဘူးเนาะတကယ်တော့အစားတော်မစားနိုင်တဲ့အချိန်မှာเนาะအုံစင်းကြီးတောက်လို့ရှိရင်တော့အာရတက်လည်းရမယ်ပိုတက်ဆီယမ်တက်လည်းရမယ်ဆိုပြီးတော့နိုင်ငံတကာတွေကအဲ့လိုပြောတာဒါပေမဲ့ကျွန်တော်ရှိမှကျတော့အုံစင်းကြီးတောက
COVID virus ye particle what the size are 0.6 and we are 0.14 microns are tili allow le chi do chanar lu ticket dan da yoga win la yin no di the win twa ma be a chanar a lo da myo so yin no chanar N95 lu pyo de or da ma FFP2 bo FFP2 is a filtering phase particle lu ko de particle a lo 95 yakan lu ka kwe de N95 so de tet shu ya bo a lo tat yin no N100 bo FFP3 bo filtering phase particle 3 lo byo de N100 so yin no chano 99.4 ga yin no so 100% ni ba ka kwe de bo ela ya ai covid lo tan ya shi de lu de ji lo ma jam ma de lu de pyu su ni de ku da ni de lu de ga lo tu tat pho tin de ta ma yak kwet de ma tu twa de ba nya ကျွန်တော်တက်ဆရာမလို့ဘူးတက်တာလည်းအလကားပဲနော်တက်မယ်ဆိုရင်လည်းကျွန်တော်ရှင်းနိုင်ကြတယ်ပိုတက်လို့မရဘူးဘာကြောင့်လဲတက်ချူဆိုတော့လေးချက်တယ်ဟုတ်ကဲ့ပါဆရာရှင်းနိုင်ပိုကျွန်တော်တက်တယ်နောက်ပြီးအဲ့တက်တဲ့ဟာတွေကလည်းယောဂရဲ့ဆုတ်ဖြစ်နိုင်တယ်အဲ့ဒါသတိထားဖို့လိုလိမ့်မယ်ဟုတ်ကဲ့ပါဆရာအဲ့တော့တက်ထားပြီးရင်အဲ့ဒီလူကအဲ့ဒီဟာကိုပြန်ပြီးတော့သေးချာသတ်မှတ်ထား
Okay, Vasia. As you know, Jesumia Timares or not a Megoli de Cuponosia, Ararosia, Nikki Chris or a Kongani Mita Vasia, who Panjan Niponosia, not called Camonima, Dura, Tessent Haresia, Leaching and Gria Shiba, the Dalai Leaching and a Patavesia, I Hari Vosia, Dilumio Chema, don't you or Timam Labo, no Miadon Niama, she, Dilumio, kind of Niama, Osia, Blumio Juniga, when we love Amle Patabio, Mita Vasia. The Bureau Cadeco. Lujingu jenora kagoi itu ni ama, tanemia lujingu kagoi le, lujing tanemia ane tu mila mani me, lujingu buka video manusia bu, lesu video manusia bu, kau kaku kuali dia be, nista me, tanemia apa cuma pesikir dia tu, mati bahne bo, no, raja jenora, eri huari marom hopu, panjani ma, jenora agda ตัวอะไรว่ากูเลือดอะไรกูยังไงฉันเลือดอะไรนี่มันก็จะเราจิมนี่ตัวเองเนาะมาจะช่วยจิมนี่มาช่วยฉันเนาะใครไม่หายมาฉันเนาะมาใครกินมาสเตอร์ไลซ์อันเนี่ยตัววัตถุชูเนี่ยกูตัดอะไรวัตถุชูเนี่ยพี่พี่ตัวผู้ฉันเนาะฉันนี่งานจะมาช่วยเราที่มาเนาะฉันเนาะจิมดอมฉันเนาะมาตัวผู้เราฉันเนาะโอเคมาเสียงานจะมาฉันเนาะไอ้ตัวพี่ตาเลยบ่สุดาที่ชูดีอะไรไอ้ตัวเบบ่ตัวเกิดว่าโยกะชิเกะเลือดเดียวกับการเงิน เพื่อเพื่อถ้าชีนัยนะเว้ยบอกก้าวหน้าเราเอร่าดีเลยถ้าเกิดเรื่องนู้นพุ่งมาบอกไอ้กูเข้าไปเลยฮันเดสเตอร์ไลท์จานเนี่ยที่จะพุ่งมาสเตอร์ไลท์ลูกพี่มาไก่โน้ปุ่งสิจามเว้ยโอเควาสิ่งพุ่งสิจามเว้ยโอเควาสิ่งเดี๋ยวรู้ว่าตัวไก่มีเนี่ยนักสู้เนาะโยกะก้าวหน้านี่แล้วเนาะเลสีบาร์เว้ยเลสีบาร์เลสีบาร์เว้ยเลสีบาร์มาเนี่ยพัตตาบีจันรู้ว่าไอ้ยังยี่จีบาร์เลยทุกตอนนี
ကျွန်တော်လုပ်ဖို့လိုပါတယ်သူတို့ထားပြီးဒီလိုစေးနေလို့လက်ပြလွတ်နေမှာဒီမှာလွတ်နေမှာဟုတ်ကဲ့ဆရာဒီထိတ်ကဒီမှာဆိုဒီထိတ်ကမတီးတော့ဘူးလေဒီထိတ်ကမတီးတော့ဘူးသူတို့ဒီလိုစေးနေတယ်နော်အမို့ဒီလိုစေးရမယ်ပြီးတဲ့အခါကျတော့ဒီမှာလက်ကြားထဲမှာစေးဖို့လို့မယ်လက်မအောင်စေးဖို့လို့မယ်လက်မအောင်စေးဖို့လို့မယ်လက်ကောက်ဘူးကိုစေးလို့မယ်ဆိုတော့ကျွန်တော်ဒီမှာနော်အမေစုကိုယ်တိုင်က
6ปีจนเราเมียนมาနိုင်ငံซีกองซีมาจนเราอะคริดิเทชั่นเนี่ยปัจจุบันอสีวิโลได้เฉยมาจนเราคนนี้6ปีจ่าได้โอเคครับสออะไรเลยเลเซอร์เซลล์เซลล์เนี่ยတော့จนเราคนนี้ละเชียละจนเราเอาไปไม่ผิดไม่ซีวิโลจนเราเลยดูตั้งเนี่ยผู้มาเนี่ยแพลนนิ่งนั้นไม่เสร็จปูถ้าอายุจริงๆจะไปได้โอเคครับสอแล้วเลเซอร์อายุจริงๆจะไปได้แล้วก็ชานซ์ซินประสบไปสู่ปูอายุจริงๆจะไปได้เลเซอร์เฉยมานอกจากชื่อแล้วก็สีไปได้ ซีวิเลคาจะเล็กกว่าบิลูชอบกันไหมเอ้ยน่าจะกลับเยอะไปเลยเพราะเราเจอเฮดไรเลยจันโรเฮดไรชิโรจันโรช่วยเอ้ยเราก็นับว่าเอ็งนี่มันชีบเอาพอเดี๋ยวเราชีบเอาเอ้ยเอ้ยข้าจะรู้จันโรเซียวนี่มาซีกันนี่มาเลสซี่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 วิเลคาจะรู้จันโรเลสซี่จะรู้บินมาชาร์จเลยจันโรตัวอ่ะบ่เนื้อเนื้อตัวบ่เนื้อเนื้อตัวบ่เนี่ย เอ้ยดีเมียนตัวว่าก็สวัสดีเสียงวันเลสีเลยนอกเสียงวันเลสีเลยนอกจากเลสีเลยโอ้ทำไมหูนี่เรียสีได้บิดอหูนี่เรียตกได้บิดน้องนี่เราเขาพี่นายน่ะจะเป็กกูจันโรอัตินเนี่ยมาตัวมาพี่เมย์พี่นายน่ะจันโรทักหาตัวมันติชูเนี่ยจันโรเชื่อว่าแล้วก็เราสีเราหูบิลแล้วก็พี่นายชอบได้บิดูชอบกันเนี่ยยี่จีดีเลยโอเคครับเสียพี่นายน่ะติชูเนี่ยไปจันโรทักหาตัวมันติชูเนี่ยไปจันโรชอบคำมีตัวผู้กลางเลยเมย์สำหรับเจเร แต่เนี่ยเตรียมเรื่องตรงนี้เดี๋ยวไปแต่เรื่องนี้เรื่องเลยเดี๋ยวไปพิจารณาบ่เนาะโอเคว่าเสียส่วนนอกจากว่าเสียที่เกี่ยวกับเนาะซีจูซีดีนอกจากว่าตัวดูซีดีข้าราชการเช่นเนี่ยพิจารณาเลยบ่เนาะที่ชูซีดีส่วนเช่นคุณอาจจะทำอะไรก็เป็นนายดิ้งโอ้พบีโร่พิจารณาหมุนโน่เนี่ยตัวซีดีซาตุพิจารณาเนาะเสียไอ้ตรงนี้เนี่ยพัฒนาบีโร่เสียเป็นซีดีส่วนเช่นพิจารณามาตลอดแต่ไม่รู้เช่นที่ใครเนี่ยพัฒนาบีโร่เสียไอ้เนี่ย
14 ရာခိုင်နှုန်းကတော့ဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်နည်းနည်းပြင်းထန်တဲ့ပြဆီဗီယာဇီဖြစ်လာမယ်အဲကြောင့်သူကမောမယ်နောက်အောက်ဆီယံဆက်ဂျူရေးရှင်းက90ရာခိုင်နှုန်းတော့ကြာမယ်အဲဒါရှူလန်းကြောင်မှာပဲထိတယ်ဟုတ်ကဲ့ဒါပြန်ညမိုးနီးယားလိုမျိုးဖြစ်ချင်တယ်အဲ့လိုလိုမျိုးကြာရင်တချို့သောလူတွေကICUမှာလူမယ်အဲ့ဒါတဲ့တော်တော်ပြရင်90ရာခိုင်နှုန်းကမှာ critical ill အပြင်းထန်အပြည့်တဲ့လူနာမျိုးဖြစ်ICUထဲမှာမဖြစ်မနေကူရမယ်အသက်ရှူလမ်းကြောင်းနေထိမယ်အသေးနေထိမယ်သွေးအေးကိုထိမယ်ပြီးတဲ့ခါကျတော့အသေးနေထိမယ်အဲ့လိုမတီအော်ဂန်ပေါ့နော်ကိုယ်ခန္ဓာအော်ဂန်တွေတော်တော်များထိမယ်ထိပြီးတော့ပျက်စီးသွားတဲ့လူတွေပေါ့အဲ့ဒီလူတွေမှာဆိုတော့အန်တီဗိုင်းရပ်စ်တွေတုံးတယ်ဗိုင်းရပ်စ်မရတဲ့ခါကျတော့ကြိုးပြီးမှာဂလူကွင်းကိုတုံးတယ်ပေါ့ဟုတ်
Okay, Vasia. So, Seattle are a megon lady in a pata bureau, she had to go to Kawamu and a pata bureau, some made Haravasia, Aradia or Mimis or a Gonga. See a lacquer or seer of Mamma Siva, eh? To a Kawa say piano, or to be a piano, Hana Pata Bureau, see a teenager people, not who has yet two, see, but as they also were lonely and during in a solution, to a person kinda come as well, see a lady barry tomo or Lula, or not something to a Kawamu, but the bureau, tapiro made her safe who's on a Arabe. ကျွန်တော်သိဘူးလားအဲ့ဒါပဲမှာသိဘူးမှာကျွန်တော်ကြားတယ်ပေါ့ပတ်စံတွေအကုန်လုံးအတိတ်ပြန်ထုတ်ပြတယ်ပေါ့ဟုတ်ကဲ့ပါဆရာကျွန်တော်ခြေတက်ကနေပုံခါကြောက်ွားတော့ကျွန်တော်စာတန်းလေးလာနေခုချူတယ်ကျွန်တော်ချီကပတ်စံတွေကဘလို့များတန်ရှင်းမှုရှိတယ်ဆိုတော့ကလည်းပိုးတွေပိုးမားတွေမျိုးစုံတွေပါတယ်ကိုဗစ်ဒါဖြစ်ခဲ့လို့ကိုဗစ်ရှိတဲ့လူတယောက်ကဒါအဲ့ဒီပတ်စံကရင်အဲ့ပတ်စံကတော
Era belakang kita faham ni, tapi ambil sini, oh, jenar minat kahani, niat kahala, minat kahala mandi, lima pokai, kau ni, tiada mew, juga perlu tanya si dia ni mew tu, ni muka umur sudah cincai, no, ni tu cuma jadi kahala ku, jenar pauji bu. Mewasati, insurin tu ni ada tu, so ino, ni naik jatuh naik jadi kahala, um pokai naik si dia. Ha, ni tu kena kahala pokai ni, ni kan cok kahala pokai ni, masakin, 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 pegang sabi, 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 ni ada tu kahala, kena kahala jenar. Pakai ni, lor tujuh tak guna, jangan apa pasal bulu barai. Nabi ya kata ini, lor jenora, tujuh musa tisu ini, lor jenora kirim bodi, lor kirim bodi sedar sedih sih deh, kirim bodi deh, telam telam. Macam ni tu tujuh ni mianwi, kirim ni mianwi, dikiru jadi tapi kiru si dosis. Muka deh yoga ni, joka jauh tak masuk deh tujuh. Erada macam kain deh, lor. Nanti dehydration, lor dehydration macam apa tu, lor jenora jiri ulung lor. Tapi boleh lima buah. Kalau ini nanti macam ni, nanti orang ni tu, tenai tu dah dah ni tu, 2.5 liter lau tau pa alu kain lain ni apa le? Jenaru ni yang muzik tu, 3 liter lau di tau ta, jenaru mah mau tu jenaru tenai. Okay, macam ni ni buah, no? Ini kan cakap macam ni, tau boleh le buah. Nampak liar lo, sausan ini ada yang pun mencaba, sausan ini ada yang pun mencaba. Bau sahaja jipsha melupakan. Sabu mana sama, jipu mana tau pa. Macam ni sura Syria, sana cengkai bibir apa je tu. Syria tau ni de, sama sana tujuh jadi, yang tu jadi yoga jipsha apa je tu. Jamu, pemandang sabu alu tu nampu je ni. Nada ko ara tau ni jadi Syria, macam apa mana? No, insulin tu ni de lusi, insulin ni macam apa mana? Ni muka lusi juga, insulin ni cukup la dia kisah. Ni muka lusi juga, tau ni jadi Syria, cukup la dia kisah. Enak luang maju malay. Luang ini no jenuh wa, sahre pemandan nedwalai tu jauh. Jenuh tau ni jasiu, short tu bulujin lume. Nau tu ni jen insuniu, short tu bulujin lume. Dua jen jale luang jepir aje hamil sun. Jenuh nengah jasten ane sun. Jenuh luang lemakam mau. Pajam sun, elu jalai dia kama. Jenuh tu jen mahaja miala biro. Nase tu jokari miai pelan tu. Enak sah ni jadi sabah, tau ni jadi jidau ba. Tahun ni jah serius, pukul dah ini tahu pa. Lelai tu sih siang hari aja ni dah umur tu tu show video tapu tu jenis lama. Lama jepe lagi sudah hamil, lama melupu lupa me. Jono hyperglycemia, yang tu juri yang miare wo, kidung body tu yang miare, elam jusun jono jono seung pa jono tawam cepat. Okay masya. Insulin ni jono infusion ni piham macam ni terjah. Taro jono sijup sijup juri ye, yoga sijup sih kuat semua. Tapi Tiko pun joga dah, menjoga macam si jual tu nanti apa bisu ini, no, tuah siung dia macam tu tu. Eh jangan lo siung ni ujian apa, eh cengjai no, tak sedih nama kudiu kulumia bau, si jual si dia tu nanti awak siung dia bisu. Inpatient management insulin dalih macam apa le? Okay, wasi. Inpatient management insulin dalih macam apa le? Kalau siung mana ni kalau dua tema insulin ni melalui tu kuah macam apa le? Okay, wasi. Eh cengjai no, pinai no, tajuan ni le tu siung ni, rumit tu no. Di situ tu juga tubuh siang ni, tamu endokrin, so dia hormon siang ni aja ni juga video. Hello, biarlah dunia ni, insulin tu nenek pemain nenek, pibu jangan lupa deh. Muka dia uli ni, nombor dosa ni kuning ni apa ni, tu juga telai cale itu, macam ni ni, no jono tu jangan yoga ni jono training ni mampu bawa. Okay, bahasa. So, saya nak tanya, mungkin aturi ni mian sih be Malaysia, bukan? Cenderungnya ni aja apa yang saya, ni ni pampi dua saya, mungkin itu tu mewah Malaysia. Ada dia saya tu, kalau jalur sih saya guna pelajar ni pada video tu, maforming bukan? Maforming itu tu brand name ni bukan? Maksud sih, walaupun mian ada kamera maksud sih, terus ada maforming ni, satu lu ya betul. Lain kalau jalur sih, sih kau terima alu mew, branding ni maforming ni ya, jadi ada kamera tu, terus ada brand pihku pelu ya betul. Lain saya pada video ye, nak kuasa saya tu. Tu, terdahulu mian mian aku jono life terlalu cerai terusia tu, nuanu mention terjahre sia, nuanu tau lu ya bahasa lah, no, nuanu tau ingat siu tu mari makuk kan, bukan biro covid ko kagun naik matra, nampu cakap sia, aku nampu pelu thay tene uro jono lu naik ni nasi, ini tu ni dah lau tau pah lu pelu thay, thay jalu sian nene so yang tu biro bahasa, so jadi mian itu tau deh, cini mian dia jono online malay tu ya terbalik, di malay cium meet hara sih dia, no, ini mian mian tau tinggi lah soalnya pada biro sia, jen cung ni. Jono si ni, ini ni, nuanu ni, tunggu boh. Pernah jiwa, jadi jiwa. Jiwa itu jenuh jura do, jenuh jadi kata orang ni angaz, nanti kita kalau tahu apa jenuh jitu kainnya wo. Jenuh international kainnya ni mau, tiko pun yang pertelu. Jadi jenuh tu jila jaga 2.5 liter. Orang mahu jitu ambilin ambilin gua ni, tahu mila usun jenuh long out itu tu. Okay, baik. Jiwa ni mianai putau cie, tu IBD, wo si untuk IBD jiri dunia, tiko pun juga mati, apa jang tiada sesuatu.
the pneumonia bo ARDS ဆိုပြီးတော့ acute respiratory distress syndrome ဆိုတာဒီအသက်ရှူလမ်းကြောင်းမှာရှိတဲ့ဆုတ်ထဲမှာရှိတဲ့တဲ့တဲ့အဲဆေးအဲဆေးတွေကအောက်ဆီဂျင်ကိုသွေးနဲ့လေနဲ့တည်းကနေပြီးတော့လဲလှယ်မှုမှာကျသွားတဲ့အတွက်ကြောင့်မလို့နော်လေရအောက်ဆီဂျင်ဓာတ်တွေသွေးထဲမရောက်တဲ့အခါကျသွေးထဲမှာအောက်ဆီဂျင်ကျကျသွားရင်နောက်ဆုံးလူကအောက်ဆီဂျင်တက်မရပဲတည်သွားတာဖြစ်တယ်အဲ့တော့pulmonologist တွေပေါ့နော်အဆုတ်ဆရာဝန်တွေနဲ့ဒီယောဂါကိုထဲထဲဝင်ကုတယ်အခု guideline တွေကပြောဆိုတော့ intravenous fluid တွေ IVD ကိုလူရတဲ့ပုံမပေးပါနဲ့ဆိုတော့သူကဒီလိုပဲရေတွေလည်းလူရတဲ့ပုံမတော့ပါတောက်တဲ့ချိန်ရေတိတ်များတဲ့ချိန်မှာဆိုတော့အဆုတ်မှာကျွန်တော်တို့တိတ်ပြီးတော့ရေဝင်ပြီးတော့နော်အောက်ဆီဂျင်အလဲလဲပြည့်မှုကနေအောက်ဆီဂျင်တက်နေကုရတာပိုကက်တယ်ပိုပြီးတည်ပြောင်းမှုနှုန်းကများတယ်လို့ဆိုပါတယ်အဲ့တော့ဒီကိုတန်ဆင်းလုံပေးပဲကျွန်တော်တန်ဆင်းလုံပေးပဲအဲ့တော့ကျွန်တော်တိုင်ဦးဆိုရင်တော့ကျွန်တော် 2 to 3 liter 2.5 to 3 liter အတော်လောက်ပဲလို့ကျွန်တော်ယူဆတယ်ဒီလည်းအများကြီးပိုတော့တာတော့မသိတော့ဘူးလို့ပဲကျွန်တော်ပြောမှာဟုတ်ကဲ့ပါဆရာအဲနွမ်းနုကတော့ကျွန်တော် international ကလည်းမှာ medical nutrition therapy လို့ပြောတယ် medical nutrition therapy လို့ပြောတယ်စီးကျူသမားကိုအဟာရနဲ့စီးကူခြင်းပေါ့အဟာရနဲ့အဟာရဓာတ်ဖြင့်စီးကူခြင်းဒကန္နာဖြစ်တဲ့အခါမှာကျွန်တော်နွမ်းနုကိုကျွန်တော်တနေ့ကိုတစ်ခွက်တောက်ပါလို့ကျွန်တော်ခိုင်းတယ်ဟုတ်ကဲ့ပါနွမ်းနုတောက်ခိုင်းတဲ့ရွယ်ချက်ကဘာကြောင့်လဲဆိုတော့ protein ဓာတ်ရလို့နောက်တစ်ခါအထက်ကယ်ဆီယမ်ဓာတ်ရလို့ protein ဓာတ်ရတဲ့အတွက်လူကအဲကန္နာကရမရှိတဲ့ဆဲတွေစောက်တည်မှုတွေကောင်းတယ်ကန္နာကိုရဲ့ရဲ့ကုခန်းအားတွေကောင်းတယ်အဲ့တော့ကယ်ဆီယမ်ဓာတ်တွေကတော့ကျွန်တော်တက်ကြီးလာတဲ့များစီးရုံသမားတွေကလည်းအဲရုပ်ဝါရယောဂဖြစ်တဲ့အတွက်ရုပ်ဝါရယောဂအတောက်ဖို့အတွက်ကျွန်တော်တောက်ခိုင်းရဲ့ဒီပါတော့များလေကျွန်တော်ဗမာနိုင်ငံရဲ့အခြေအနေပြောမယ်ဆိုရင်ဗမာနိုင်ငံမှာကျွန်တော်သူ့တည်နေလို့တမ်းများနွားနှုတ်အားလုံးဒီအယောဒီတာနေဖြစ်တယ်ဟုတ်ကဲ့ပါဆရာအဲ့ဒါလေကိုယ့်ဘာကိုချင်းချင်းပြီးတောက်ကြဖို့ဒါကျွန်တော်ပြောလို့တယ်နွားတပိဒါရတယ်နွားနှုတ်တပိဒါဆိုရေတပိဒါလောက်ရောလိုက်တယ်ဟောရေ50တားလောက်ရောလိုက်မယ်အဲ့တော့ပမာဏများတယ်သူတို့ကဂျင်းနှူးညသွားမယ်အဲ့ဒါပြန်ပြက်တိတ်သီးသွားအောင်လို့ကျဲတော့ပြန်ပြီးတော့ပြစ်သွားအောင်လို့ကျွန်တော်ဈေးတစ်ခုထည့်တယ်ကျွန်တော်ဈေးနံပါတ်ပြောတော့ဘူးပြီးတဲ့ခါကျရင်တော့တရားလေးနည်းနည်းတော့ရောလိုက်တာကြီးရောလိုက်တာကြီးအဲ့တော့ကျွန်တော်တွေ့ကြုံရတော့အဲ့ဒီနွားနုပလင်းတွေတောက်တဲ့လူတွေသူကျူတက်နေတာကြီးပဲနောက်နိုင်ငံခြားလာတဲ့ event ချို့နွားနုဘူးတွေမှာကျွန်တော် food labeling ကိုဖတ်လိုက်ခြင်းဒါ 18.2 gram ဆိုပြီးတော့အဲတရားတွေဒီလိုပါလာနေတယ်ဟုတ်ကဲ့ပါဆရာကျွန်တော်လူနာတွေအဲ့ဒီနွားနုတောက်ပြီးတော့သူကျူတွေများတယ်အဲ့တော့သူကျူတက်ခံမလားဆိုတော့ပြောတဲ့ဒီနွားနုသူကျူတက်ခံပြီးတော့တောက်မလားကျန်တဲ့အသားဓာတ်ကိုအသားစားမယ်ကျန်တဲ့အဲကယ်ဆီယမ်ဓာတ်ကိုကယ်ဆီယမ်စီးတက်ဘလက်တွေတောက်မလားဟုတ်ကဲ့ဆရာကျွန်တော်သားဆိုရင်တော့ကျွန်တော်အမေဆိုရင်တော့ကျွန်တော်ရဲ့ဆွေမျိုးသားချင်းဆိုရင်တော့ကျွန်တော်မတိုက်ဘူးအဲ့လိုမစစ်တဲ့နွားနုမတိုက်ဘူးစစ်တဲ့နွားနုစစ်သေးရရင်တော့ကျွန်တော်တိုက်မယ်ဟုတ်ကဲ့ပါဆရာနွားနုစစ်သေးတဲ့နွားနုဟုတ်ကဲ့ပါဆရာအဲ့တော့နွားနုတောက်တာအန်ဒီရကျွန်တော်ရှိမှနွားနုမစစ်ချင်းကြောင့်ဖြစ်တာနွားနုချင်းတော့ကျွန်တော်တောက်ပါလို့ကျွန်တော်ပြောတယ်ဟုတ်ကဲ့ပါဆရာနွားနုစစ်သေးရမယ်ဆိုရင်တော့တောက်ပါနွားနုအဲ့ချက်လားမချက်လားဆိုတော့ကျွန်တော်လက်တက်ဆမ်းပြီးကျွန်တော်တော့မတောက်ဘူးအကောင်းဆုံးတောက်ကြည့်လိုက်ပြီးသွေးဖောက်ကြည့်လိုက်တက်နေတယ်ဆိုရင်တော့မတောက်တော့ဘူးဟုတ်ကဲ့ဆရာအဲ့တော့နွားနုရဲ့ရေရဲ့ပြီးတော့နောက်တစ်ခုကဆရာမဖော်မင်းပေါ့ဆေးပေါ့ဆေးတော့ဆေးဆေးတွေကကျွန်တော်တို့ကတော့ကျွန်တော်ချိန်လာရင်တော့ကျွန်တော်တို့က generic ကျွန်တော်ဆေးနံပါတ်နဲ့ကျွန်တော်ကြီးကျူသူရောကတော့ဒီဆေးကိုဒီဆေးကုမ္ပဏီနံပါတ်နဲ့ပဲအော်မို့ကျွန်တော်တို့ဟိုညွှန်ကြားချက်ရှိတယ်ဘာကြောင့်လဲဆိုတော့ insulin ဆိုတော့ insulin ဆိုလို့ရှိရင်ဒီ insulin အမျိုးအစားကအနစ်တင်ကောင်းတယ်အဲ့ insulin မျိုးအစားကို test လုပ်ထားပြီးသားအဲ့ insulin on တဲ့အခါကျရင်ကျွန်တော်ကအဲ့ insulin နာမည်နဲ့ပဲကုမ္ပဏီနာမည်နဲ့ပဲကျွန်တော်ညွှန်ကြားတယ်ကျွန်တော်ကနေပြီးတော့ဟို generic name နဲ့soluble insulin ဆိုပြီးကျွန်တော်ဒီလိုပြောလို့ပြောထားမရှိဘူးကျွန်တော်ဆိုပါတော့ non human r ဆို human r ပဲကျွန်တော် novo rabbit r ဆို novo rabbit r ပဲကုမ္ပဏီနာမည်နဲ့ပဲအဲ့ဒါဒီကျွန်တော်ကအာကုမ္ပဏီကိုကျွန်တော်က favor လုပ်ပြီးဈေးအောင်ခြင်းမဟုတ်ဘူး quality ကောင်းတဲ့ဈေးကိုရအောင်လို့ကျွန်တော်ဒီလိုနာမည်ပေးခြင်းဖြစ်တယ်ဟုတ်ကဲ့ပါဆရာအဲကြောင့်ဈေးတွေလည်းကျွန်တော်တောက်ဈေးတွေပြီးတယ် metformin ပေါ့ metformin ဆိုချုပ်ကုမ္ပဏီနာမည်နဲ့ပါတဲ့ဟာကျွန်တော်ပေးလိုက်တယ်ပေါ့ကျွန်တော်ဆိုပေးလိုက်တယ်ပေါ့ဟုတ်ကဲ့ပါဆရာဘာကြောင့်ပေးလိုက်လဲဆိုရင်ကုမ္ပဏီကောင်းကောင်းဟာပဲပေးတာဘာကြောင့်လဲဆိုတော့အာနိသင်ကောင်းတယ် side effect နေတယ်ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်သူညို့ကြမှာဂျင်းကြီးတယ်ပြီးတော့အဲမလိုရတဲ့ site ဖြစ်နေတဲ့တော့ကျွန်တော်ကအဲ့ဒီနံပါတ်နဲ့ပဲပြီးတယ်သူပါတော့ညာလဲနေရောက်သွားတဲ့ချိန်ကျတော့ metformin တောက်မယ်အဲ့ဒါမရှိဘူးမရှိဘူးဆိုလို့ရှိရင်ရှိတဲ့ metformin ပဲတောက်မယ်ဆိုရင်သူ့အနေနဲ့တော့ကျွန်တော်မှားတယ်လို့ပြောလို့မရဘူး generic ကိုလည်းကျွန်တော်ပေးရမှာဖြစ်တာအဲ့တော့ဖြစ်နေရင်တော့ဟိုကျွန်တော်ကအဲကျွန်တော်လူကျင်တဲ့ကျွန်တော်လူကျင်တဲ့အန်တီတီရှိတဲ့ဆေးနံပါတ်ပြီးတော့ညာလဲမရရင်တော့လည်းအလားတူဆေးကိုလုံးဝမတောက်တာတည်းဆိုင်ရင်တော့ကျွန်တော်တောက်နေတာကခံစားသေးတာဖြစ်တဲ့အတွက်တောက်တာကိုကျွန်တော်နေတယ်တောက်ပါလို့ကျွန်တော်ရတဲ့ဆေးကိုတောက်ပါလို့
โอเคครับเสียเชิญสุดท้ายเต็มมาเลยเนี่ยถ้าสมมุติว่าเช่นเราดีนี้โควิด-19ย่อกันเนี่ยซีโจตัวอยู่เวทนาရှင်เนี่ยสร้างอย่างช่างอย่างมาสรแล้วได้ไลฟ์ซีซั่นมาแล้วเสียไอ้ตลอดเมียๆတော့မိကုန်းနေอยู่เลยကျွန်တော်တို့အဖြစ်ကြားပေးပြီးသွားပြီဖြစ်ပါတယ်ဆရာကြီးဖြစ်ပြီးတာလည်းကျေးဇူးများကြီးတင်ပါတယ်ဆိုတော့ဆရာနောက်ဆုံးကျွန်တော်တို့ဘောเนาะဒီနောက်ဆက်တဲ့အနေနဲ့ဆိုလို့ရှိရင်ကျွန်တော်စီစဉ်
no, na bai jai no, shi se chau jai no di piar doa le. Sa pi gai da chi ma, li zai jai no bai jono piar la. Jono piar la di yue qiu sai ni ye, ma piar le du li, ma piar ve ni yoga li luk gong ma gu zhen lu. Hou pa le se, ok. Da wu jono piar la di, in ni xie ma li zai jai no, li zai chau jai no ma shi ye. Da li jono di cha wu, da me, piar miar le kan ma piar le, da pa ni chang su le, chang su le shi se jai no lo ka su le. Ero chang su le, piar le, chang su le, Piara Chancellor, Nazi Chancellor Piara, and I know Colunta, General Corandino, Tame Mora, and Jews, Predless. Chancellor, I Chancellorale, General Morale, 18.6% machine, General Tude, Huaya, Sashia, Nazia, Nulogabe, Mola, Ubi Tamanebu, Mola, Chame, Chancellor, Mome, not got fatigue, Galagani in a no queen here. Lisa Chavia, no she ဒီယောဂလေးခုရှိမယ်ဆိုရင်တော့ကျွန်တော်တို့ကတမင်တော်တကျွမ်းတဲ့ဆရာဦးတွေကိုတင်ပို့ပြီးတော့အကျဉာဏ်တောက်ဖို့လိုပါတယ်ကိုဗစ်ဖြစ်နေတဲ့ဖြစ်မှာကျွန်တော်နာဇီချောင်းဖြစ်တာဖြစ်မယ်ကျွန်တော်ကွန်မွန်ကိုပေါ့နာဇီချောင်းဖြစ်နေတဲ့ဖြစ်မယ်ပေါ့ဒါမဲ့တကျွမ်းတဲ့လက်ဆရာဦးတွေတော့ပြောဖို့လိုမယ်ကိုပတ်ဝန်းကျင်မှာ နိုင်ငံရပြန်လာတဲ့လူရှိမယ်ဒီယောဂဖြစ်နေနိုင်ငံရပြန်လာတဲ့လူရှိမယ်ခြံမထားပဲနဲ့เนาะမမှန်ကန်နဲ့လူတို့ကိုမျက်နှာထောက်သွားပြင်ကိုပတ်ဝန်းကျင်ကိုမျက်နှာထောက်သွားပြင်မမှန်ကန်တော့သတင်းပို့ပြီးတော့သက်ဆိုင်ရာကြံရင်သက်ဆိုင်ရာမိသားသက်ဆိုင်ရာအားကြမ်းမှရူကြီးကြမ်းမှရီဝန်ထမ်းများရဲ့အကြံဉာဏ်ကိုရယူဖို့လိုပေမယ့်ဟုတ်ကဲ့ပါဆရာเนาะ ပွင့်လင်းပြီးတော့ယူသားစွာနဲ့မှန်မှန်ကန်ပြောဖို့လိုမယ်အဲထင်ကြန်ထားခြင်းမရှိဘဲနဲ့ပူပေါင်းဆောင်ရွက်မယ်ဆိုရင်တော့ကျွန်တော်တို့ဒီဖြစ်နေတဲ့ကိုဗစ်ရောဂါကပ်ရောဂါဆိုယူကျွန်တော်အချိန်တိုင်တော့ကျွန်တော်ကပ်ဖြစ်မယ်ကျော်လွားနိုင်နေမယ်၃လနဲ့၆လဒီနေ့တော့အာစီအန်အန်ကတော့သူတနည်းလောက်ကြာမယ်လို့သူတို့အဲ့လိုပြောနိုင်တယ်ဟုတ်ကဲ့ပါဆရာဒါမဲ့ကျွန်တော်ပတ်စင်တယ
ဒီမှာစတာကုန်ကုမ္ပဏီတစ်ခုရဲ့ကရဆောင်ရှန်ဒက်ဗလော့မန့်ဟက်တယောက်ဖြစ်ပြီးအိမ်ကြီးချနိုင်ငံများကြီးအောင်မြင်ချောင်းနေသူတွေဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရာတွေခက်ခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေပါပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။အဝမှာအမှတ်မထင်စီးကြိုးရောကရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင်းတင်းနဲ့အစားအစာတွေစားတ